အောင်မင်္ဂလာပါကျွန်တော်ကတော့ခင်မအုပ်ဖြစ်ပါတယ်ကျွန်တော်မန္တလေးကိုရောက်နေတာအာ10ရက်နေ့ကနေရောက်နေ10ရက်နေ့ကလေးကရောက်နေတာပေါ့နော်အခုဆိုလို့ရှိရင်အာဒီနေ့ကဆိုလို့ရှိရင်တော့ဒီဟောပေါ့12လပိုင်း2ရက်ဖြစ်နေပြီပေါ့နော်အဲကျွန်တော်ဒီကိုရောက်တာဆိုလို့ရှိရင်ရက်ပေါင်း20ကျော်ပါပြီကျွန်တော်ဒီရက်ပေါင်း20တိုးတွင်းလေးမှာပေါ့နော်ဒီဘဝမှာဒီကြုံတွေ့ရတဲ့အတွေ့အကြုံတွေဘူးသူရတယ်အများကြီးရခဲ့တယ်ပေါ့နော်အာဆိုတော့ဒီအတွေ့အကြုံဘူးသူရတွေကပြီးတော့ကျွန်တော်တဘွာလုံးအတွက်လိုအပ်တဲ့အထောက်အပံ့တွေဖြစ်ပါတယ်